ကျွန်တော်ကလည်းမြင်းမှာငငရကကျုပ်ဆန်လာတဲ့ညတင်ပေါ်တဲ့ရှင်အဲ့ဒီတင်ပေါ်နေသွားတော့အဲကြီးတော့ကဒီမှုတမားတွေကဘုရားအဲကျုပ်ဆန်တွေရောင်းတယ်အဲ့ဒီပြုဆန်ဆိုတာကလည်းဇာပါတုံးနေလို့ပဲပြောစီပြောစီနဲ့ငါရင်ဆန်တယ်အဲ့ဒီကျုပ်ဆန်မှာသမင်းမှာမကပ်ဘူးချော်ပြီးတော့ဆင်းတော့တကယ်ဟိုဘာပဲဟိုအလုံးဘူးစလုံးနေရဲ့အဲ့ဒီတော့အဲ့ဒါဒီစားခဲ့ရတယ်အဲ့ဒါရောဆန်
Hindu, alo lumio bang jong bala ko, alo baro, tan si kita sama lu, tengye si biro kita, luat tengye si biro kita, oh miao san san si la si, miao san san na jau do, oh, soa ga, tan si jiu de na ka ta, ai tan si jiu na ka ta de ma, ai ya tengye si. Mong Shui Shui, to ga ga go de ore. Wu ye, la bai cha ba de ye, o ma le de ya li se li chou cha ba de ye. E la, kui bai mai su yin, san za ga, san gu ra de ma pao, ma cha si ye, yu yu de na, san la bi la bi cha cha ba de, wu yu ba kui ngu yau yin, အောင်မြင်မှုကဆန္ဒတာအောင်မြင်လူစုခွဲမယ်ဆိုပြီးတော့သူကဟမ်းမင်းနဲ့အော်တယ်ကောက်ပါအဲ့ဒါနဲ့ဂတိပေးကြတာပေါ့နော်အဲအဲ့ဒါဆိုရင်အဲဆံကတော်လေးမဖောက်ပါဘူးကျွန်တော်တို့ဆန္ဒတာကိုရိုးရိုးပဲတွားမယ်အဲ့လိုပြောတော့အဲတန်စီယူကာလာကဖွင့်ပေးတယ်ဖွင့်ပေးတယ်မှာတသနာတစ်ခုပေါ်တယ် အိုးလူကြီးရေဘော်တွေကကားဘော်တက်နေအဲ့ဟိုလက်စော်တဲ့ကောင်တွေကအဲ့ကပိုင်သားခေါ်တယ်ရခိုင်မှာအဲအဲ့ဒီကပိုင်သားနဲ့ပေါက်တယ်ပေါက်တော့ဟိုစစ်သားရေဘော်တွေကျော်ကုန်းမှာကြတော့ဘုံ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 အဲ့ဒါကာရှိကဘူကြီးရှင်းလာသူရေဘော်တွေကိုကျော်ကုန်းမှာ Chimanjara, you know. The current,
Hello, Bimmy Pedro. Carbony, Pibido Sinner. Carwo, Carwo, Yau Bima, Pimasui, Buddy, Baby, Buddy, I see so much. Ella, not lady at all, ha? And she sent Pibido, Lamoma, saying the yummy. Say, Macumdia, Eddie, Buddy, now be on so below beer. Alone, it was invited me, you know, the Carajo. Hallelujah, shall we? Eddie, shall one, you know, see me, you know, but we did us. Now, what the other got it? A Saraja Chango, who we are, ye go be there, Eddie, Sanada, like the day, Edu, Jar, Ella, but you. Yakuza, Saganinetia, Namelon, Toro, Tuma, Lemma, Child, Le Cautale, Saganinet. Do you know what? Secondly, got off. You go look and we, she got it. Hey, Sinana did a rumbaruga. They are wonderful, since. But they are little to tell. ဆမရဝုဒ္ဓရာဒီလိုနိုင်ငံရေးကိုရောင်းတာစာချုပ်နဲ့စာချုပ်ချုပ်တာလွန်သွားတာကောနော်စာချုပ်တော့မပြီးလို့မရဘူးစာချုပ်ပဲချုပ်ပြီးနေဘူးအဲ့ဒီအတွက်ဆံကိုခွဲတိုင်းချော်ပြီးတော့ရောင်းတာလို့နောက်မှသိရပါတယ်ဆံလည်းရှိတယ်လို့ပြောတယ်ဆံလည်းလုံလုံလုံးမပြီးဘူးအဲ့ဒါကိုတအားခံတာ ဟုတ်နေရတော့ဘုရားတော်ဆံသမင်းမွာလို့ဆံတော့တယ်အဲ့ဒီလုံချုံရေးကပြလို့စီအဲ့ဒီတည်တဲ့လူတွေကိုမျက်စိမှမြင်နေတော့သမင်းသားလုံးမဝင်ဘူးအဲ့ဒါမနေ့ညအနောက်တနေ့မနေ့ညသမင်းလေးသားလောက်ကိုစားလို့မဝင်ဘူးစိတ်ကအဲ့ဒီမျက်စိမှလေသမင်းသားနေတော့အဲ့ဒီ တေဆုံးရတဲ့လူဟူတွေကိုပဲမြင်နေတော့သမင်းသားမဝင်ဘူး။နောက်ပိုင်းတော့ဒီစံပယ်နာမျိုးဖြစ်လာတော့မှမဟုတ်ဘူးလို့တော့စိတ်ကထင်ပါပါတယ်။ဘာလို့လဲဆိုတော့အတွေ့အကြုံရှေ့ကပြခဲ့ပြီလေလူတွေကြည့်တဲ့ မကောင်းတဲ့လက္ခဏာတွေပေါ့နော်အဲ့ဒါတွေကိုတွေးကြည့်လာတော့နောက်ပိုင်းဆန်ချတာလို့ဆန်ပြဿနာဖြစ်တာလို့အဲ့လိုဖြစ်တော့မှမဟုတ်ဘူးလို့ယုံကြည်ပါတယ်